သူမဟာဒူဘိုင်းဘုရင်ကြီးရဲ့အချစ်ဆုံးသမီးတော်ဖြစ်ပါတယ်။ငွေကိုရီလိုတုံးပါတယ်။အစ္စလမ်ဥပဒေကိုလည်းမလိုက်နာပါဘူး။ရှေ့ကာမာရာဟာအချမ်းသာဆုံးနဲ့အလှပဆုံးအာရေဗျာမင်းသမီးတွေထဲကတဦးဖြစ်ပါတယ်။ဖခင်ဖြစ်သူရှေ့မိုဟာမက်ဟာသူမကိုဘာကြောင့်များအလိုလိုက်ထားပါသလဲ။သူမရဲ့မိခင်ကရောဘယ်သူလဲ။သူမဟာဘာကြောင့်အချားအာရေဗျာအမျိုးသမီးတွေလိုဟိုက်ချက်မဝတ်ထားလဲ။သူမဟာလက်ထပ်ပြီးပြီလား။ဒူဘိုင်းမင်းသမီးလေးရှေ့ကာမာရာရဲ့လူတရနေပြီးလက်ညှိုးညွံ့ရာရေဖြစ်နေတဲ့ဘာမဆိုပြည့်စုံကြွယ်ဝနေတဲ့ဘဝအကြောင်းကိုနားဆင်ကြရအောင်ပါ။ဒူဘိုင်းဘုရင်ကြီးရှိတ်မူဟာမတ်ဟာမိသားစုအတိုင်းအဝိုင်းကြီးမားသူဖြစ်ပါတယ်။သူဟာအိမ်တောင်6ကျိန်အထိပြုခဲ့ပူပါတယ်။ဒီထဲမှာမှပြည်နှင်ခဲ့တဲ့မင်းသမီးဟာရာပါဝင်အချို့ကိုတော့ကွာရှင်းခဲ့ပါတယ်။ရှိတ်ဟာသူ့ရဲ့အိမ်တောင်ဘက်တီနဲ့ပါသမီပေါင်းအနည်းဆုံးအယောက်30လောက်အထိထွန်းကားခဲ့ပါတယ်။သူ့ရဲ့အချစ်ဆုံးသားကတော့မင်းသားဟမ်ဒန်ဖြစ်ပြီးတနေ့မှာသူ့ရဲ့အရာအရာကိုဆက်ခံမဲ့သူလည်းဖြစ်ပါတယ်။ဒါပေမဲ့ရှိတ်ဟာသူ့သားသမီးဒိုင်းနေတော့အဆင်ပြေသူမဟုတ်ပါဘူး။သမီးတော်နှစ်ဦးဖြစ်တဲ့ရှိတ်ကလက်တီဖာနဲ့ရှိတ်ကဆန်စာတို့ဟာပြည်ပကိုထွက်ပြေးခဲ့ရပါတယ်။ဒါပေမဲ့ရှိတ်ဟာအဆိုပါသူ့သမီးနှစ်ဦးကိုဒူဘိုင်းစီမရမကပြန်ခေါ်နိုင်ခဲ့ပြီးအဲ့ဒီနောက်ပိုင်းမှာနှစ်ဦးစလုံးကိုလူမြင်ကွင်းရှိမှထပ်မတွေ့ရတော့ပါဘူး။ဘာတွေဖြစ်သွားလဲဆိုတာကိုတော့ဘယ်သူမှလည်းမသိရပါဘူး။ရှိတ်ဟာခက်ထန်တင်းကျပ်တဲ့ဖခင်တူဦးဖြစ်ပါတယ်။သူသမီးတော်အများစုဟာဟိုက်ချက်ကိုမဖြစ်မနေဝေရပြီးသူစကားကိုလည်းအမြင်နာထောင်ရပါတယ်။ဒါပေမဲ့ရှိတ်ဟာသမီးတော်တစ်ပါးကိုတော့အခြားသူတွေထက်စိုင်းရင်တေးချာလွတ်လပ်ခွင့်ပေးထားပါတယ်။သူမကတော့မင်းသမီးရှိတ်ကမာလာပဲဖြစ်ပါတယ်။မင်းသမီးဟာအသက်28နှစ်ပဲရှိပါသေးတယ်။လက်မထက်ရသေးပါဘူး။ UAE မှာအခြားအမျိုးသမီးတွေနဲ့ရှင်ရတိုင်းသူမကိုထင်းထင်းကြီးတွေ့နိုင်ပါတယ်။ဘာကြောင့်လဲဆိုတော့သူမဟာတောက်ပတဲ့အဝတ်အထည်တွေကိုဝတ်ဆင်တက်ပြီးဦးကောင်းကိုလည်းဖုံးကွယ်ထားခြင်းမရှိပါဘူး။ကလေးဘွားတုန်းကတော့သူမကိုခရစ်စတီနာလို့အမည်မေ့ခဲ့ပါတယ်။ဒါပေမဲ့လည်းနောက်ပိုင်းမှာတော့မိဘတွေဟာသူမကိုအာရက်နာမည်ပြန်ပြောင်းပေးခဲ့ပါတယ်။မာရာဆိုတဲ့စကားလုံးဟာအမျိုးသမီးမြင်းကလေးစက်တရီရှိခြင်းရီမွန်ခြင်းနဲ့လှပခြင်းဆိုတဲ့အနက်အဓိပ္ပာယ်တွေရှိပါတယ်။ရှိတ်ကမာရာကိုရှိတ်မူဟာမတ်ရဲ့အချားသမီးတော်တွေဇနီးတွေနဲ့မတူပဲအခမ်းအနားတွေပြပွဲတွေမှာမကြာခဏတွေ့ရတတ်ပါတယ်။သတင်းစာနဲ့မဂ္ဂဇင်းတွေမှာလည်းသူမအကြောင်းကိုအလင်းတင်နိုင်ရေးချပါတယ်။မာရာဟာ Instagram လိုလူမှုကွန်ရက်ဆမနာတစ်ခုဖွင့်ထားပြီးသူမရဲ့ဓာတ်ပုံတွေကိုမျှဝေတက်ပါတယ်။ဖခင်ဖြစ်သူရှိတ်ဟာသူမကိုအခြားသမီးတွေတက်ဆိုင်တိတိတတ်တာကိုအလိုလိုက်ထားတာပါ။သူ့ရဲ့အချစ်ဆုံးသားတော်လည်းဖြစ်မာရာနဲ့မောင်နှမဝမ်းကွဲလေးဖြစ်တဲ့ဟမ်ဒန်နဲ့တောင်သူမကိုလက်ထပ်စေခြင်းခဲ့တာပါ။ဒါပေမဲ့အသက်28နှစ်အရွယ်သူမကတော့လက်ထပ်ဖို့အလင်းမလိုသေးပါဘူး။သူမဟာဘဝကိုပျော်ပျော်ရွှင်ရွှင်ဖြတ်တန်းနေပါတယ်။စည်းကြီးတဲ့အသုံးဆောင်ပစ္စည်းတွေကိုဝယ်ပါတယ်။ခရီးတွေထွက်ပါတယ်။ပွဲတွေလည်းတက်ပါတယ်။သူမရဲ့မိခင်ဟာဂရိတူဖြစ်တာကြောင့်ဒီလိုလွတ်လပ်ခွင့်ရနေတာဖြစ်နိုင်ပါတယ်။ဒါကြောင့်သူမဟာအရှိတိုင်းရဲ့ဂုံကျက်တည်ရှိတဲ့လှပခြင်းနဲ့အနောက်တိုင်းရဲ့လွတ်လပ်ခြင်းကိုပေါင်းဆက်ထားသူလို့ဆိုနိုင်ပါတယ်။လွန်ခဲ့တဲ့နှစ်30လောက်တုန်းကရှိတ်မိုဟာမတ်ဟာဂရိကမိမလလီဇိုဂရီကိုရာကိုစ်နဲ့လက်ထပ်ခဲ့ပြီးနှစ်ပေါင်းများစွာအတူနေထိုင်ခဲ့ပါတယ်။အဲဒီမှာတားပြစ်သူရှိတ်အဒူလာနဲ့တမီးပြစ်သူရှိတ်ကမာရာတို့တာသမီးနှစ်ဦးထွန်းကားခဲ့တာပါနောက်တော့ကွာရှင်းပြည့်စည်ခဲ့ပါတယ်ဘယ်အချိန်မှာကွာရှင်းခဲ့တာလဲဘာကြောင့်လဲဆိုတာကတော့ဘယ်သူမှမသိကြပါဘူးဒါပေမဲ့တေချာတာတစ်ခုကတော့သူ့တမီးပြစ်သူနဲ့ဒီကနေ့အထိအဆက်အသွယ်မပြတ်ရှိနေပါတယ်အမေနဲ့တမီးဟာခိုင်မြဲတဲ့ဆက်ဆံရေးတစ်ခုတည်ဆောက်ထားပါတယ်ဓာတ်ပုံတွေမှာအတူတွဲတွေးရတယ်လို့ပွဲတွေကိုလည်းအတူတကွတက်ရောက်တတ်ပါတယ်ရှိတ်ကမာရာဟာပညာရေးမှာလည်းထူးချွန်ခဲ့ပါတယ်စီရက်တက်ကတူနဲ့အော့စပို့လေးချောင်းအတက်ပညာကောလိပ်နှစ်ခုကနေပွဲရခဲ့တာပါအဲဒီနောက်ဂရိနိုင်ငံအီတင်မြို့မှာပညာဆက်လက်စီးပူခဲ့ပြီးအဲဒီမှာမြင်းစည်းအကစားကိုလည်းကျွမ်းကျင်တဲ့အစဉ်အထိလေ့ကျင့်သင်ကြားခဲ့ပါတယ်မာရာဟာ2009ခုနှစ်ကစပြီးဒူဘိုင်းကိုပြောင်းရွှေ့နေထိုင်ခဲ့ပြီးသူမဖခင်နဲ့နီနီကက်ကက်နေထိုင်ကာအလုပ်အတူတွဲလုပ်ခဲ့ပါတယ်မြို့တော်ဖွံ့ဖြိုးတိုးတက်ရေးနဲ့ကုန်သွယ်မှုတိုးတက်ရေးအစားရှိတဲ့ကဏ္ဍတွေမှာတာဝန်ယူထားပါတယ်ရှိတ်ဟာမာရာကိုမွေးပွားခဲ့စဉ်ကတည်းကအလိုလိုက်ထားခဲ့တာလို့ဆိုနိုင်ပါတယ်။ပထမဆုံးအနေနဲ့သူမရဲ့မိခင်ဖြစ်သူဇာတိမြေဂရိစီတွားခွင့်ပေးခဲ့တယ်လို့ပြည်ပမှာလည်းပညာစီပူခွင့်ပေးခဲ့ပါတယ်။ထပ်ဆောင်အနေနဲ့မိခင်ဖြစ်သူနဲ့ပါအဆက်အသွယ်မပြတ်ရှိစေခဲ့တာပါ။သူမရဲ့ဘဝကိုထိန်းချုပ်လို့မရနိုင်ကြောင်းရှိတ်ကလက်ခံထားတာဖြစ်နိုင်ပါတယ်။မာရာဟာအာရသွေးတဝက်ဂရိသွေးတဝက်ဖြစ်တာကြောင့်ဒူဘိုင်းဘုရင်ဟာလွတ်လပ်ခွင့်ပေးထားတာလည်းဖြစ်နိုင်ပါတယ်။မာရာကကလေးဘဝကလေးကတက်ကြွတဲ့ဇယိုက်လက္ခဏာနဲ့စိတ်တက်ပြင်းပြမှုတွေကိုပြသခဲ့သူဖြစ်ပါတယ်။အင်္ဂလန်နိုင်ငံကအော့စပို့ကလေးတင်းကျောင်းမှာပညာသင်ကြားခဲ့စဉ်မှာပဲသူမဟာပထမဆုံးအကြိမ်မြင်စီးနိုင်ခဲ့ပါတယ်။ဒါဟာသူမရဲ့ဝါသနာပါပဲ။
Maraha mien sa tkaan ti pain saan ta bi, si a ji zo mien ga do dolan tong tata ma chao tan tan ma re. Maraha mien no ye duwe ta ni go dolan li tan lao tong ta ba re. Di ba ma na ha tu ma dwe do mu lao si ama ho ba hu. Tu ma pa gin ye bian miya jwe wa mu ha, dolan sa ngā bi liyan pi bi, ta din si mien dodo miya miya ye a su ya, maraha dolan di bi liyan lao ti jwe wa re lo ti ya ba re. Tu ma ha, sabi na no ma ni thai ma re. Taha, tu bai a sui ya ne o chou tu towen mi ta zu a chie sa ya yong jo le pie pa re. Tu ma ye pa gen, shi mu ha ma ha, pi de ma pan san mu ji ji ma ma si tu pie pa re. Shi ha, pi de ye mi ya am ya zong pan san tu le pie pa re. Landa ne skota la ma, san in do ji di wei yu ta wa re. Ma ra ha, di san in we gu se chan to zue ken ya ta bi, tu ma ni jane ni ya ma ni ne ma re. Minami ma ra ye nao te wa da na te ku ka do. Ala chenai ma achi to mien duya baawin, treisan duya ne dabong duya yai da baari. Acho dabong ni godo, ako pietu shi han dango san tha bhi jai gu baari. Dabong dabong ma, maara go amelai tinga jine atu tu ne maari. Tu ma laka wopo ma asoba tinga go ten tha bhi jai gu thara ba. Tinga ha shuwe yi atuwa ba ma mune amwe ne te go goza piu baari. Maara go kalau ne atu tuwe mien nai talo, dha bhi lu ami bethaare tu maen achi so mien do ne le, Majakana mien duya tepari. Maraha, passion gule watana bavari. Pede diha, tu maye wasasi mugu a yantapo chacha bari. Pawuya male surane patelule, maraha, pede digo a champili shivari. Minamiliha, duwanga a can narigo, majakana dayabi. Idu amadezi dinner zain narigo abili shivari. Duwangi and jishay muhamaha, marago baja, a gula a tea, a lulai tarelu tintimale. Asongti nasi mpide tuwe chizu temwa lakmiya.